မြန်မာပြည်မော်ဒယ်လောကမှာအမဲဆက်အဆုံးအချက်ရှိ Professional ဆန်းဆန်းရပ်တည်သွားနိုင်မှုပြုစုပျိုးထောင်ပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ Celebrity and Model Agency ကမော်ဒယ်တင်အောင်ကိုစတင်ဖွင့်လှစ်လိုက်ပြီလို့ဇန်နဝါရီ 20 ရှောက်လမ်းမဲ့ဟာအတွက်ပထမဆုံးခြေလမ်းပါနော်အဲ့ဒီနေ့ကတည်းကပထမဆုံးနေ့ကတည်းအဲ့ဒီအလီမှာကျွန်တော်တို့နေပြီးတော့မှသူတို့ကနောက်ထပ်နေ့ကတည်းပေါင်များစွာထပ်ပြီးတက်ပါမှာတက်သွားပြီးတော့မှသူတို့အနာဂတ်မှာသူတို့လိုချင်တဲ့ပန်းနံကိုရအောင်ရှောက်လမ်းနိုင်မှာသူတို့အတွက်အဓိကအောင်မြင်ပန်းနံပါနော်ဘယ်လိုလိုအပ်ချက်ကသူတို့ကျွန်တော်တို့ကပထမဆုံးခြေဖွင့်မဲ့ဒီတနက်ဟာတလကြာမြင့်မှာဖြစ
ဒီကမြောက်ဝီမှာဖြစ်တဲ့အကြောင်းမော်ဒယ်လောကမှာပရော်ဖက်ရှင်နယ်ဆန်ဆန်ရည်ဒီဘောကဆရာကောင်းရှိဖို့လိုပြီးကိုကိုကိုယုံကြည်မှုရှိပြီးလေးလာသိယူလို့စိတ်ရှိဖို့ကလည်းအဓိကကြပါတယ်လို့ဆိုပါတယ်။ အဲ့ဒီကဒီမှာမော်ဒယ်ထရိုင်းရတဲ့အနေနဲ့ဝင်ပြီးအခုညီလေးတော့မှာပါ။ဒီမှာအရင်တော့ပြန်ခဲ့ပြန်ပွဲတွေရရတဲ့အသိအကျုံမျိုးမျှဝေခြင်းနဲ့နောက်ပြီးတော့အခုတက်လာမယ့်မော်ဒယ်အသစ်လေးကိုဒီမှအနေနဲ့အများကြီးဖြစ်စေခြင်းနဲ့အဲ့ဒါကြောင့်မလို့ဒီမှာထရိုင်းလုပ်ဖို့အတွက်ရေးခဲ့ရတာ။ပရော်ဖက်ရှင်နယ်မော်ဒယ်တယောက်အနေနဲ့ရည်တည်ဖို့အတွက်ကတော့အဓိကကတော့ဆရာကောင်းရှ
ဒီမှာလည်းတိတ်ပြီးတော့အခုလိုမျိုး international level မှာပြင်ပြလေးပေါ့နော်အခုနောက်ပိုင်းတက်လာခလေးတော့ကတော့ဒီမော်ရော့ကအရန်ကိုကန်ကောင်းပါအရန်လည်းဖွံ့ဖြိုးနေပြီဆိုတော့အားလုံးလည်းတွေ့တတ်ကြပါစေလို့ဒီမှာနည်းနည်းအပ်ပြီးပါတယ်